gute Message erkennen. Number one. Die Südnöbigere Peinschaubeigung. Application Exercise. Lotion. Application. Letwe. Atonchara. Letwe. Atonchara. Mấy cô này thầy mà là tụi tôn trả ra. À sợ rộp. Mấy cô này thầy này mẹ này nè. Cô mô. Nên xin phụ áp mà là tôn trả này nè hạ đất cử. Phải lúc bông xa mưu mà. Tết xa lì bà bông này nè bì rộp. Tụi này nè. Nga bì rộp. Let Lansing solution a psycho a dome tune and apply load names at least since that year. Lutty out. Say your pido, yes, wait, say your pido from my son to say, pee left out, pee out. Yet thou like day. But mother can start thou day. On out two boot or be dog. Yet the knack, not let me worry. Me thought or error thought. Say that the yard worry. Relief yard worry. Dine that cootie. To the pin eddy alcohol yet. They are mucho, they are mu affectionate, take man. To say it, but to say PC move to the name made one. Made one relief to the honorable. Say that I cannot pill yard on it. I cannot pill yard on level to go. Trap out. Michelle that I book would trap on me in the book would drug a Eddie. Cannot I lead a yard it? I did that I, yeah. Said that time. A brief relief. Every year, I live to take a goose yam. Take a goose yam. A cook is yet out that pokoka to car, say yet out. Social status at work. Lumuya mean she daily. อัญญาเนี่ยตั้วได้คํามาตะคาละสิญญาหลุไล่ตอกมาถ้ามาอลุยะวินเนี่ยไอ้ที่ปုံสันမျိုးจองไอ้ไอ้จองชาติตู่ตอกตาမဟုတ်ဘူးအခုตอกတာကစိတ်ညစ်တော့တယ်တောက်တယ်ဆိုတော့အရက်ကเนาะแอลกอฮอล์ကဒီယုတ်နဲ့စိတ်နဲ့မိုင်းแอนด์แมทเทอร์ဆိုရင်သူကယုတ်ထဲမှာပါတယ်แมทเทอร์ထဲမှာပါ ยุคที่อาโกอาจารย์ผู้พี่တော့စိတ်ကိုรีลีฟน่ะလုတ်တာတို့ကစိတ်ညစ်တဲ့ဟာကိုဘယ်လိုအဖြေရှာတော့ဆိုတော့ဒီယုတ်ဝတ္ထုပစ္စည်းမတီးရယ်အတုံးပြီးတော့စိတ်သက်တောင်းတူလုတ်တယ်တဘလောက်ထိလုတ်နိုင်တော့ဆိုတော့လောကကြီးထဲမှာရှိတဲ့ဥပမာတွေပြတဲ့အတိုင်း Symptomatic treatment. I love it. Yard. Yoga, yet a chow yango decay to go. Ah, Michibu. Yoga, a chow yango. Makuda. Yoga, yet a pin man. Bone dran. The lekna error obey. You are sailing like a book. A time I see yoga yet. A chow yin de go, which you. Hello, singing in a poko, auntie. A man singing a web ship here. Town last way never, chow my singing a web ship here. Look at his way never. She's a kiss on a bed, they will sing it, have a pip here.
စီးပွားရေးသမားတွေဆိုရင်လည်းပဲစီးပွားရေးကြောင့်ဆင်းရဲတာပဲဖြစ်ဖြစ်ဆင်းရဲလို့အရက်တောက်တယ်အဲ့တော့ဒီနေရာမှာသစ္စာလေးပါးအမြင်နဲ့ကြည့်မယ်ဆိုရင်ပထမဆုံးပြဿနာကိုရှာအောင်တွေ့အောင်ရှာအောင်ပြဿနာကိုလက်ခံပြဿနာကိုနားလည်ဒီနေရာမှာပြဿနာကအရက်တောက်တာအရက်တောက်တာကပြဿနာအရင်မဟုတ်သေးဘူးပြဿနာအရင်ကစိတ်ညစ်တာစိတ်ညစ်တာဟိုကိုကစိတ်ညစ်တာနဲ့ပတ်သက်ပြီးတော့ဟိုသူ့ရဲ့အရင်ဒီပြဿနာရဲ့အရင်မြစ်ဒီ source of the problem အဲ့ဟာကိုမကင်ထွေနိုင်တဲ့ခါကျတော့ကင်ထွေဖို့ရအရန်သူ့အတွက်အရန်များနေတဲ့ခါကျတော့သူအရက်နဲ့လွတ်လွတ်ကူကူထွက်ပေါက်ရှာလိုက်တယ်တနည်းအားဖြင့်ပြောမယ်ဆိုရင်ဟို emotion ကိုစိတ်နဲ့ပြန်ပြီးတော့ထိန်းတာ mind stability အဲ့ဟာနဲ့ပြန်ထိန်းတာပြန်ထိန်လို့မရဘူးစိတ်စူးစမ်းမှုအဲ့ဒီကနေပြန်ထိန်တာထိန်လို့မရဘူးစူးစမ်းတော့စူးစမ်းတော့လူတိုင်းစူးစမ်းတာပဲဒါပေမဲ့ your best is not good enough at that time ကိုအကောင်းဆုံးစူးစမ်းတာကိုယ့်ရဲ့အကောင်းဆုံးကဟိုမကောင်းပဲဖြစ်နေတယ်မလုံနောက်ပဲဖြစ်နေတယ်အဲ့လိုဖြစ်တဲ့ခါကျတော့အဲ့လိုအရက်ဘက်ကိုရောက်သွားတာတို့ဘာလို့အဲ့လိုစိတ်ပြေလက်ပြောင်းတချို့တတိယတွေဆိုရင်ဆင်းရဲလွန်တော့ခါအလုပ်လည်းစူးစမ်းလုပ်သေးတယ်ဒီကြားထဲမှာပြဿနာစီးကွက်ပြဿနာကတစ်မျိုးလှုပ်သမားပြဿနာကတစ်မျိုးမိသားစုပြဿနာကတစ်မျိုးဒီကြားထဲမှာဘယ်သူကပြန်ဖက်တရားဟုတ်လို့ပြောဒီလိုပြောနောက်ပြန်ဖက်မဟုတ်တဲ့လူတွေကောလာဟလနဲ့ထရင်လောက်နဲ့ဒီလိုပဲယူပြီးတော့အုံးကောစီပြောနေလူတွေတိမျိုးအဲ့ဒါဒီနားထဲကိုတစုတပြုံတည်းတစ်ချိန်နဲ့ဒီလိုဝင်လာတဲ့ခါကျတော့မခံနိုင်တချို့ဆိုရင်အဲ့ဒီအရဝေးရဘာလို့တော့ဝေးရပြေးပြီးတော့ဖဲရိုက်တယ်ကျုပ်ဖဲရိုက်တယ်ဖဲရိုက်တယ်ဆိုတော့ဘုန်းတို့လူသားတွေရဲ့ survival instinct ဒီ child Darwin ကပြောတဲ့အထက်မှာ fight and flight ထဲမှာပြေးတယ်ဆိုတာ flight ပေါ့ထွက်ပြေးပြဿနာထွက်ပြေးတယ်အရေးတောက်တာလည်းပဲပြဿနာထွက်ပြေးတာပဲပြဿနာကိုရင်းမဆိုင်ဒါဖြင့်သစ္စာ၄ပါးရဲ့အတွေးကတော့သူကပြဿနာကိုရင်းဆိုင်ပြဿနာရင်းဆိုင်နိုင်ဖို့ဆိုတာသူက mind stability စိတ် stability တည်ငြိမ်မှုအတိုင်းအတာတစ်ခုတည်းရှိရမယ်နောက်ပြီးတော့မိမိရဲ့စိတ်ထဲမှာဗာ emotion ဖြစ်နေတယ်ဒီ emotion ကမကျေနပ်တဲ့ emotion လားကိုယ့်ဟာကိုစဉ်းစားပြီးတော့မလုံမချုံဖြစ်နေတဲ့စိတ်လား insecure feeling မဟုတ်ရင်လည်း anxiety အဲ့လိုဖြစ်တဲ့ဟာလားအလုပ်တွေရမ်းများလို့စိတ်ခံစားမှုစိတ်ဖိစီးမှုစေပီစီမှု stress တွေအများများပြီးတော့ဟောလူကမွန်းသွားတဲ့သဘောမျိုးလားအဲ့ဒီအနေထားကိုဒီစိတ်ထဲမှာရှိတဲ့ emotion ကို diagnose မလုပ်နိုင်။ဘာကြောင့်မလုပ်နိုင်ဆိုတော့ mind stability မရှိဘူး။အခုပြဿနာရှာတာပဲရှိသေးတယ်။ We're trying to diagnose ပြဿနာ။အရက်တောက်တာကဒီမှာရတာတာဒီမှာနောက်ပြီးတော့စိတ်က stability stable မျိုးဖြစ်တဲ့အခါကျတော့emotional state စိတ်ထဲမှာဖြစ်နေတဲ့စိတ်ခံစားမှုအနေထားကိုဘာဖြစ်မှကိုမသိလိုက်တယ်ကိုယ်စိတ်ရောကိုယ်စိတ်ပဲဘာနဲ့တူရောဆိုတော့ဗုဒ္ဓစာပေအဲထဲမှာတော့တို့မြန်လူတွေဟာမွားကြောင်းတဲ့လူလူပဲပေါ့
နွားဘယ်နှကောင်ရှိဆိုမသိဘူးတချို့ကြတော့နွားဘယ်နှကောင်ရှိဆိုတာသိတယ်ဒါပေမဲ့သူတခါမှဒီနွားတွေရန်နေပြီးတော့တော်လို့တဲ့နှုတ်တခါမှမတော်ရအောင်သူများအတွက်ပဲအဲ့ဒီလိုဖြစ်အဲ့တော့ action ကဒီမှာအရက်နော်အရက်အရက်တောက်တယ်အရက်တောက်တာဘာကြောင့်ဆိုစိတ်ကဘလောင်ဘလဲဖြစ်နေလို့စိတ်တည်ငြိမ်သွားအောင်အရက်ကိုစတစတေဘလိုက်ဆာအနေနဲ့တည်ငြိမ်အောင်တခါတည်းခဏလေးလှုပ်လိုက်တယ်အဲ့လိုလှုပ်တဲ့ခါကျတော့စိတ်ကနည်းနည်းလေးတည်ငြိမ်သွားဒီ relief လေးရသွားတယ်ဒါလေးရသွားတာဒါပေမဲ့ဒီဟာကသူကသူ့ရဲ့ action က right attitude မဟုတ် right attitude မရှိဒီ right attitude ကိုခဏတော့ကဘုန်းတို့မြင်မှလို့ဒါမှတခုကအမြင်မှန်ရမယ်တခုကအတွေးမှန်ရမယ်။မြင်နေဆိုတဲ့နေရာမှာပြဿနာတွေးရင်ငါမှပဲဒီပြဿနာတို့ကြုံရတယ်။ဒီဘေးနားမှာတခြားလူဘယ်သူမှဒီပြဿနာမရှိဘူး။လောကထဲမှာငါတယောက်ပဲဒီပြဿနာရှိတယ်။ပြဿနာနဲ့ကြုံလာရင်လူကအဲ့ဒီလိုတွေးတတ်တဲ့အတွေးလိုလိုဝင်တတ်တယ်။အားငယ်တယ်ပေါ့အငယ်ဒါအမနာမအမ်ဘယ်လိုပြောမှာတော့ဒီ strong ဖြစ်တဲ့ဆိုတဲ့ပုံကိုယ်တွေနော်လူကြီးတွေစိတ်ထက်ခိုင်မာဆိုတဲ့ပုံကိုယ်တွေသူတို့လည်းပဲဒီလိုပဲဖြစ်တယ်ဒီလိုပဲဖြစ်တယ်ဘာဖြစ်လို့ဖြစ်တာတော့ဆိုတော့သူများမဖြစ်ဘူးအဲ့လိုဖြစ်တဲ့အခါတော့ inward looking ဖြစ်သွားပြီအထက်ကိုပဲကြည့်တော့အပြင်ကိုမကြည့်တော့အဲ့လိုကြည့်ခြင်းအပြင်သူကအပြင်လောကနဲ့အဆက်အသွယ်ပြတ်သွားတယ် disconnected ဖြစ်သွားတယ်ငါတယောက်တည်းပဲဒီပြဿနာရှိတယ်ဒါကြောင့်အရက်တောက်တယ်အရက်တောက်ပရမတ္တချင်းတောက်တာအဲနိုင်သုံးနိုင်လောက်တတရသွားဆိုပါတော့အကိုကိုကမဖြည့်ရှင်းတဲ့အခါကျတော့ဒီယောဂပြန်ပြီးတော့ဖြစ်လာတယ်ဆိုရင်ခွဲမှာကိုကမခွဲဘူးအပြင်ဆေးလောက်ပဲလိမ့်ထားဆိုရင် तू ကဒီယောဂလက္ခဏာပြန်ဖြစ်လာပြန်ဖြစ်လာတော့ဘာလို့တော့ထပ်လိမ့်ရတာပေါ့အကျက်ပြန်တောက်အကျက်တောက်တဲ့ဆေးလိမ့်နေတယ်ပရမတ္တဂျိန်တောက်တာနှစ်နာရီဟိုတက်တာရမှုပေးတယ်ဆိုရင်ဒုတိယတစ်ခါတောက်တစ်ခါကျတော့နေအချိန်လေးတိုးသွားပြီနောက်အချိန်လေးတိုးသွားအချိန်လေးတိုးသွားအဲ့လိုဖြစ်တော့ဘာလုပ်ရအောင်တောက်တဲ့အရေးအတွက်ပို့ပြီးတော့များလာတယ်အဲ့လိုတောက်တဲ့အရေးအတွက်များလာတာစိတ်ကတော့ तू ကတက်တာရရတာနဲလေပဲနော်လူကမူးတလောက်မိတ်မျောတလောက်ဖြစ်သွားတာဒါမစိတ်သက်သာရမှုစိတ်သက်သာမှုကသက်သာမှုကနည်းနည်းပဲရအဲ့လိုဖြစ်တာအဲ့လိုဖြစ်တဲ့အချိန်မှာဒီခန္ဓာကိုဟိုဒီအရက်တောက်တဲ့လူက abuse လုပ်နေပြီဒီခန္ဓာကိုကိုကအလွယ်သုံးစားလုပ်နေအသေးတွေမခံနိုင်တော့အစာအိမ်တွေမခံနိုင်တော့မကနရအဲ့ဒီလိုဖြစ်တာကိုလည်းပဲစိတ်က stable မဖြစ်တဲ့ခံကြတော့အဲ့ဒီရတတဲ့ပုဂ္ဂိုလ်ကဒါတွေကိုသူကမမြင်နိုင်ဘူးအဲ့လိုမမြင်တာကိုပဲအဝိဇ္ဇာခေါ်တယ်အဲ့ဒီအဝိဇ္ဇာကြောင့်သူကအယက်ဆက်တောက်တယ်အယက်ဆက်ဆက်တောက်တဲ့အတိုင်းသင်္ခါရခေါ်တယ်အဝိဇ္ဇာကြောင့်သင်္ခါရသင်္ခါရကသူကအဲ့ဒီ reaction repeated reaction ပေါ့ပြန် repeat လုပ်တယ်ဒီမှာတင်ပြတယ်အဲ့တော့အရက်တောက်လေနောက်ပြီးတော့သူ့ကိုယ်သူပြန်ပြီးတော့ငါမဖြစ်လေဆိုပြီးတော့အဲ့ဒီလိုအဲ့အတွေးဘက်ကိုပဲသွားအဲ့တော့သူ့ရဲ့အတွေးကသူ့အတွက် destructive ဖြစ်တယ်အပြစ်သဘောဆန်တယ်သူ့ကိုဖြစ်စီသူ့ရဲ့ဒါကြောင့်ပြပါဒသင်္ကပ္ပဆိုတဲ့ emotion
အမြင်မမှန်လို့အတွေ့မမှန်အဲ့ဒီငါမဖြစ်ရလေဆိုတော့အမြင်ကဘာအမြင်လဲအဲ့ဒီအမြင်ကိုအတ္တအမြင်လို့ခေါ်တယ်ဘာအမြင်လို့ခေါ်လဲအတ္တအမြင်နောက်ပြီးတော့အဲ့ဒီပုဂ္ဂိုလ်ကသူ့ကိုယ်ကိုငါမှတိလို့ပြဿနာနဲ့ကြုံရတယ်ငါတော့ပြဿနာကြုံရတာမရှိဘူးအိမ်မှာလည်းဘယ်သူမှငါ့ကိုနားမလဲဘူးအလုံးမှလည်းပဲတခါတည်းပြဿနာတွေကြီးပဲဆိုပြီးတော့တလောကလုံးကကိုယ်ရံပြုတ်နေတယ်လို့အဲ့လိုခံစားရတယ်တလောကလုံးကကိုယ်ရံမှုနေတယ်လို့ခံစားရတယ်အဲ့လိုခံစားတဲ့အချိန်မျိုးမှာအဲ့ပုဂ္ဂိုလ်ကသူ့ကိုယ်သူဘယ်လိုမြင်တော့ဆိုတော့သူ့ကိုယ်လိုတလောကလုံးမှာသူတယောက်ဟဲ့ပဲ victim ဖြစ်တယ်တစားခံဖြစ်တယ်ကျန်တဲ့လူတွေကဒီလောကကြီးထဲမှာလေကိယုဏရှိလို့ဆိုတော့မရှိတော့သူမျက်စိထဲကိုချင်းစားတတ်လို့ဆိုတော့မရှိတော့လူတိုင်းလူတိုင်းကသူ့ကိုအနိုင်ယူဖို့တက်နှင်းဖို့သူမျက်ခုံးပွဲတက်ဟိုလည်းနည်းလမ်းလျှောက်ဖို့ဒါတွေပဲစဉ်းစားရတယ်အခုလောကတော့မြင်တာ negative ဖြစ်သွားပြီ negative ဖြစ်သွားပြီအဲ့ဒီ negative အမြင်နဲ့ဆက်တွေးရင်တော့ negative အတွေးပဲပေါ်လာတယ်ဒိဋ္ဌိသံကပ္ပသင်္ကပ္ပမိစ္ဆာဒိဋ္ဌိဖြစ်တဲ့အခါကျတော့မိစ္ဆာသင်္ကပ္ပဖြစ်အဲ့ဒီလိုဖြစ်လေသူ့ရဲ့စိတ်ကမတည်ငြိမ်လေစိတ်မတည်ငြိမ်လေအယက်ပို့တော်လေနောက်ပိုင်းကျတော့အယက်ပဲဆွဲသွားတယ်အယက်ရဲ့ဒီတက်တာစေတဲ့ impactနော် relief ဖြစ်စေ impact ကမကြမ်းတော့အဲ့ထပ်ပို့ပြင်းတဲ့ဟာပါရှိတော့ဘိမ့်ဖြူရှိမယ်ရပါတိရှိမယ်အဲ့ဒါရှိအဲ့တော့ဒီထဲမှာဟိုအရက်တို့ဘိမ့်ဖြူသောက်တာဒါသူကတီလကျိုးတာတီလကျိုးတာစိတ်မတည်ငြိမ်လို့ဒီမှာတမာတိမရှိဘူးဘာဖြစ်လဲလို့လွတ်တာအောင်ဆိုတော့ဒီမှာအမြင်အမြင်မှန်တွေ့မှန်အဲ့အဲ့ဒီလိုမျိုးဖြစ်တဲ့ဆိုရင်ဘေးကပုဂ္ဂိုလ်သူ့ကိုယ်သူပြန်ဟိုပြန်ပြီးတော့မကူညီနေတဲ့ပုဂ္ဂိုလ်လူတရားဘယ်လိုလုပ်တဲ့တော့ဆိုသူ့ကိုယ်ဟိုဒါပြင်မှဒါမလုပ်နဲ့အဲ့လိုပြောမဲ့စားသူပြောတာကိုနားထောင်တယ်သူ့ရဲ့အဆိုသူ့ရဲ့အမြင်သူ့ရဲ့ version ကိုထိုင်ပြီးတော့နားထောင်ပေးတယ်နားထောင်တဲ့အခါမှာလည်းပဲသူ့ကိုဟုတ်မဟုတ်နှိမ့်တယ်ညံ့တယ်ကောင်းတယ်မကောင်းဘူးအဲ့လိုသွားပြီးတော့ judge မလို့အဲ့လိုသွားပြီးတော့အကောင်အဆိုးမူဝေဖန်ပဲနဲ့သူ့ကိုဘယ်လိုလုပ်မှာဆိုသူ့ကိုဂယုဏစိတ်နဲ့ he is suffering she is suffering ဒီပုဂ္ဂိုလ်စိတ်ထဲမှာပူပင်မှုတွေရှိနေတယ်ဒုက္ခရောက်နေတယ်အဲ့ဒီအတိလေးတစ်ခုနဲ့နားထောင်တကူ deep listening ကိုရ non judgmental listening အကောင်ဆုံးမူဖြစ်မယ်ပရမအဆုံးတရားထိုင်ဆိုကိုယ့်အကိုအဲ့ဒီလိုနားထောင်တတ်စိတ်ထဲမှာစိတ်ညစ်တယ်ဆိုရင်ကိုယ့်အကိုပြန်ပြီးတော့နားထောင်တော့တရားထိုင်တဲ့အခါမှာအခုတခါတောတာဖြစ်နေအခုတခါစိတ်ညစ်တာလေးဖြစ်နေတယ်အခုတခါစိတ်ထဲမှာအညာအောင်မြင်တဲ့အညာအောင်မြင်တဲ့လူတယောက်ကိုလူတယောက်ချောင်းတွေးပြီးတော့စိတ်ထဲမှာအားငယ်နေတယ်။အဲ့ဒီလိုဖြစ်အဲ့လိုဖြစ်တဲ့ emotion တွေကိုကိုယ့်အကိုပြန်ပြီးတော့ဟိုတွေးအောင်ရှာနိုင်အဲ့ဒီ emotion တွေနဲ့ in touch လို့တတိယအနေ in touch လို့အဲ့လိုမှန်မှန်ကန်ကန် in touch လို့နိုင်တာအဲ့ဒီဟာကိုပဲသတိပဋ္ဌာန်ခေါ်တာပဲစိတ်ဓာတ်ဥပဒနာကိုအစဉ်ညစ်တဲ့ဆိုရင်ညစ်မှန်တည်အောင်လုပ်တယ်ဒေါသဖြစ်စင်ဒေါသဖြစ်မှန်တည်အောင်လုပ်တယ် mood swing ဖြစ်ပြီးဆိုရင် mood swing ဖြစ်နေတယ်ဆိုတာတည်အောင်လုပ်လိုက်တယ်စိတ်ခါတစ်ခါတည်းတက်လိုက်ချလိုက်ဖြစ်နေဆိုရင်အဲ့ဒါလေးကိုကိုယ်ကသိထားဆရာဝန်စကားနဲ့ပြောရင်တော့ကိုယ့်အကူယောဂပြန်ပြီးတော့ရှာနိုင်တယ်အနေထားမျိုးဗုဒ္ဓကသင်ပေးတယ်အဲ့ဒီကိုယ့်ကိုယောဂရှာနေတဲ့အနေအထားကတော့ဒီမှာရှိတယ် mind stability
Mindset Vikram ကပြောဒီအပိုင်း6တုံးကပြောတာဒီထဲမှာတတိယေတမာတိယေဝိရိယယနအခုကပါဠိတွေစပြီးတော့သုံးလိုက်တတိယေတမာတိယေဝိရိယစိတ်ထဲမှာဖြစ်နေတဲ့ emotion ကိုသူအရှိအရှိတိုင်းသိလိုက်တာတတိသိလိုက်လို့သိလိုက်လို့အဲ့ဒီ emotion ကဆက်ပြီးတော့ဆိုးမသွားတာအဲ့ဒါကြောင့်စိတ်ကနည်းနည်းလေးငြိမ်လာတယ်ငြိမ်လာရင်တမာတိအဆင့်တစ်ခုရအဲ့လိုဖြစ်တဲ့ခါကျတော့ဒီစိတ်ထဲမှာဖြစ်တာက negative emotion နဲ့ positive emotion နဲ့ negative emotion ဆိုရင်အတူကိုသတိထားပြီးတော့ကြည့်ရမယ်မဟုတ်ရင်သူကြီးထွားသွားလိမ့်မယ်ဝိဒယာလေးစိုက်ထားဒီ3ခုလုံးပါမှာစိတ်ကသူက stable ဖြစ်တယ် stable ဖြစ်တယ်ဒါပေမဲ့ဒီတိုင်းမှာသူကပညာမပါသေးဘူးပညာမပါသေးဘူး emotional intelligence ဆိုပြီးတော့ခုပြောဒီခုခေတ်စကားဒီနောက်တန်း psychologist တွေဘုရားတရားတော်ယူပြီးတော့သူတို့အသုံးပြုတဲ့ technique attempt တစ်ခု emotional intelligence ပါမှန်းသိတာကတတိပဲရှိသေးတယ်အဲ့ဒီဟာဘယ်လို manage လုပ်ရမလဲဆိုတော့သိတာအဲ့ဒါကဒီနေရာမှာပါတယ်မှန်ကန်တဲ့အမြင်နဲ့မှန်ကန်တဲ့အတွေးနဲ့သူ့ကို manage လုပ်ရတယ်ဒီနေရာပြောမစင်ပညာနဲ့ manage လုပ်ရတယ်ပညာနဲ့မြတ်စွာဘုရားကအမင်းရှိတယ်ပါဠိလေးတစ်ခုတရားလေးအထိပါဠိလေးအရင်ဘယ်လိုပြောမှာတော့ is very beautiful အရင်လှတယ်ထာလီပြေးမယ်အတိညာနဲ့နားလည်မှုအတိညာနဲ့ပရိသုတ်စတိဖြူစင်အောင်လုပ်ရတယ်လေဖြူစင်တယ်Purification through understanding. Purification through emotional intelligence. Emotion, ta pa emotion suat. Ti bi, eru ti dan ka, ta ti. Pelu manage lo ame, pelu kain du ame, ti dan ka, pinya, ta ti ne pinya. Di ni ap sin, ho English ka, nene fancy pita English ka, tau ni me.စီနေလို့တတိကရှိနေတဲ့ဒီ emotion ကိုသူက in touch ဖြစ်အောင်လုပ်ပေးလိုက်တာ connection လုပ်ပေးလိုက်တယ် connect လုပ်ပေးလိုက်တယ်သူမရှိရင်ကိုယ့်ရဲ့ emotion ကဒီထဲမှာဟိုယဉ်ထဲမှာအပြည့်ပဲဒါပေမဲ့ connect လုပ်လို့မရအောင်ဆက်ဆက်ယူလို့မရအောင်ဆက်ဆက်ယူကိုကကို emotion ကို relate လုပ်လို့မရဘူးဆိုရင်ကို emotion ကြောင့်ကိုမသိနိုင်တော့တစိမ့်ဖြစ်နေတယ်ဒီဟာကြီးစိတ်ထဲမှာရှိတဲ့ခံစားမှုတစိမ့်လို့ဖြစ်နေတယ်ဝန်ထုတ်ဝန်ပိုးလို့ဖြစ်နေတာဒါသမီးကိုပြုစုရတဲ့အမေကဝန်ထုတ်ဝန်ပိုးလို့မထင်ဘူးတစိမ့်အဲ့တဲ့တယောက်အိမ်လဲလိုက်ဆိုရင်တခါတည်းထမင်းထနဲ့အကျွေးလိုက်တဲ့ကျွေးပြီးရင်ancient ကဝန်ထုတ်ဝန်ပိုးလို့ထင်သွားပြီဟုတ်တယ်မလားဒါတစိမ့်ဖြစ်နေလို့ကိုယ့်ရဲ့သားသမီးဆိုရင်တခါတက်တက်လုံးတချို့အမေတွေဆိုရင်လေဟိုသားသမီးတွေကြီးကြီးတခါတတိတိုင်းပဲချက်ကျွေးနေဝန်ထုတ်ဝန်ပိုးလို့မထင်ဘာဖြစ်လို့ရောဆိုတော့ဒါ connection ရှိလို့ဒါကြောင့်ပရမစီက communication ယဉ်ထဲမှာရှိတဲ့ the emotion နဲ့ communicateရှိရမယ် communication ရှိရစိတ်ညစ်လို့အရက်သွားတောက်တယ်လူသူ့ရဲ့ emotion နဲ့သူ communication မရှိဘူးမရှိတဲ့ခါကျတော့ဒီ emotion ကိုသူက under အကြီးလို့မြင်ပြီးတော့လေ emergency mode ထဲဝင်သွားတယ်ဒီဟာနဲ့ဒီ emotion ကိုသူက fight လုပ်ရင်လုပ်မယ်
ူဟာသူ defensive ဖြစ်လာပြီးတော့ဟောဆင်းချစင်းလက်တွေအများကြီးပြီးဒါ fighting လုပ်တယ်မဟုတ်ရင်လည်းပဲဒါကြီးကိုဒီ emotion ကိုတစ်ခါဖိထားအလုပ်တွေပဲဖိလို့ဒီဟာကြီးကိုတစ်ခါတည်းမကြည့်ဘူး ignore လုပ်ထားတယ်လျှို့လျှူထားတယ်လျှို့လျှူထားတာအများကြီးဘာဖြစ်တာတော့နိုင်ရန်ကိုလက်သေးနဲ့ထိုးမိတယ်တဲ့ထိုးမိတယ်နိုင်ရန်ကိုလက်သေးနဲ့ထိုးမိတယ်ဟုတ်ဟုတ်စာတီဆိုင်ဆိုထားတဲ့ချင်းနိုင်ရန်ကိုလက်သေးနဲ့ထိုးမိလောကကြီးကိုမကြည့်နဲ့အဲ့ဒါ emotion management မှာကဟို emergency mode ဝင်သွားတာဒါကြောင့်မြတ်စွာဘုရားဘာသင်ပေးတာတော့ဆိုတော့တတိဆိုတဲ့ communication connection ဒီအလေးနဲ့ connection ရှိနေတယ်ဆိုရင်ဒီ emotion က the same ဟုတ်ဘူး wild animals the giant dragon လို့မဟုတ်တော့ဘူးသူ့ကိုဘယ်လိုခံတွဲမယ်ဆိုတာသိအဲ့လိုခံတွဲမယ်ဆိုတော့သိရင် တကယ်တော်ရင်ဒရေးဆန်တော့မှတော်ရင်ဒရေးဆန်ဒီနေတော့အတူတူနေလို့ရတယ်အာဖရိကဒေါကူမန်ထရီတခုထဲမှာပုံကြည့်ဘူးတာဩစတြေးလျာလာကနေဒါလာမသိဘူးမဟာဝိဇ္ဇာကျောင်းသားတယောက်ဒရေးဆန်ဒီရဲ့အပြုမှုဘူးသူကလေလာနေတဲ့ psychology ကျောင်းသားသူတော့လက်ထက်မှာဘာမှမပါဘူးသူနောက်မှာတော့ဒီ camera crew တွေပါတယ်ပေါ့ camera လက်ရိုက်နေတယ်အဲ့မှာအရင် ဟိုတင်ပေါ့ဒီလူတွေနဲ့မရင်းနေတဲ့ဒီဆင်ရိုင်းတွေ ਨੇ တွေ့တယ်အဲ့ဒီတနေရာမှာဆိုရင်အမေနဲ့ဒီဆင်အုပ်ကြီးထဲမှာအမေဆင်မိုက်တကောင်နဲ့သူ့ရဲ့ကလေးတကောင်သူ့ရဲ့ကလေးကဟောလောက်ရှိပြီထင်တယ်။၃နှစ်လောက်ရှိပြီလားမသိဘူး။ဒါအမေနဲ့ပဲရှိနေတယ်။ဒီလူကိုမြင်တဲ့အခါကျတော့သူ့ကလေးကနည်းနည်းလေးဟိုလန့်သွားတာပေါ့။နည်းလေးလန့်သွားပြီးတော့အန်ဒရက်ဆိုတဲ့နည်းလန့်သွားသူကလေးအဲ့လိုဖြစ်တဲ့ခါကျအမေကချက်ချင်းဟိုတင်းဖြစ်ပြီးတော့အမေကလည်းsurvival instinct ချက်ချင်းဝင်တယ်ဒီတကာလေးရဲ့ရှေ့ကိုနှလန်းသုံးလန်းအိုက်ဆင်မကြီးကဟိုထွက်လာတိုးသွားတယ်တိုးသွားတယ်အဲ့ဒါအန်ဒရယ်ဆိုလာပြီးတော့ check လုပ်တာနဲ့ပါတယ်တကယ်အန်ဒရယ်ဆိုသူကကာကွယ်တော့မယ်သူ့ရဲ့ကလေးဒါပေမဲ့အဲ့ဒီဟိကျောင်းသားလေးကနံပါတ်1ထွက်မပြေးဘူးနံပါတ်2အဲ့ဒီအန်ဒရယ်ကိုဆင်မပြုတ်ဘူးအန်ဒရယ်မပြုတ်ပါဘူးဆိုတော့အနေထားမျိုးသူနေပြတယ်ဘလို့နေလဲဆိုတော့ထိုင်ပြထိုင်တယ်ထိုင်ပြီးတော့ဘာမှမလှုပ်တော့အခြေလက်တွေပိုင်းဘာမှမလှုပ်တော့စင်နဲ့သူနဲ့ဆိုရင်ဘုံထင်တာ6မီတာ9မီတာအဲ့လောက်ပဲဝေးစင်မိုင်းကတကယ်လို့လာတိုက်ခိုက်မယ်ဆိုရင်ခဏလေးဒါမှမလာဘူးသူ check လုပ်ကြည့်လိုက်တယ်ဒီကျောင်းသားလေးကနံပါတ်1 Android မဖြစ်ဘူးသူ့ကိုမတိုက်ခိုက်ဘူးဆိုတော့စင်မိုင်းလည်းပြန်ပြန်မတိုက်ခိုက်တော့တကယ်လို့ဒီကျောင်းသားတွေကသူကထွက်ပြေးမယ်ဆိုရင်ဆင်းကသူ့ထက်ပုံမြန်တာပေါ့သူထွက်လည်းမပြေးဘူးဒီကျောင်းသားတွေတင်းနေပြောမစမ်း fight and flight နှစ်ခုစလုံးမတုံးဘူးမတုံးမဲနဲ့သူငြင်းငြင်းလေးနေလိုက်တယ် emergency mode မဝင်မဝင်တဲ့ခါကျတော့ဆင်းကအဲ့ဒီဟာကိုတိပြီးတော့ under my shoes တိပြီးတော့အဲ့ဒါချက်ချင်း relax ဖြစ်ပြီးဆက်လက်ပြီးတော့စားတော့တယ်အဲ့နားမှာပဲအဲ့သူတို့ဆက်လက်ပြီးတော့ဟာလုပ်တယ်ဆက်လက်ပြီးတော့
မဆိုဗီဒီယိုရိုက်တယ်ဒီနေရာမှာနံပါတ်1သူကဆင်ကိုအန်ဒရယ်လို့မမြင်ဘူးတကယ်လို့ဆင်ကသူ့ကိုသူကာကွယ်တဲ့အနေနဲ့အန်ဒရယ်ဖြစ်လာတယ်ဆိုရင်အဲ့ဒီဟာကိုသူကသိတယ်ဆင်ကစိတ်ရိုင်းရှိလို့မဟုတ်ဘူးသူ့ကိုသူကာကွယ်ရုံပဲကာကွယ်ရုံပဲအဲ့ကြောင့်အန်ဒရယ်မပြူပါဘူးဆိုတော့ signal သူကပေးလိုက်တာပေးလိုက်တဲ့ခါကျတော့သူကိုယ်တိုင်ကနံပါတ်1 fight and flight မသုံးဘူးနောက်ပြီးတော့ fight and flight ရဲ့ဒီစိတ်ထဲမှုထဲကိုဝင်သွားတဲ့အဲ့ဆင်မကြီးလည်းပဲနောက်သူ့ကိုအန်ဒရယ်ပြူမဲ့လူမဟုတ်ဘူးဆိုတော့မြင်တဲ့ခါကျတော့သူလည်း back off လုပ်သွားတယ်နောက်ဆုံးအဲ့တော့တနည်းအားဖြင့်ပြောမယ်ဆိုရင်အဲ့ဒီအကြောင်းသားလေးကအနေထားကိုသူ့ရဲ့အနေထားကိုသိလို့အသိနဲ့သူ manage လုပ်သွားတာအချင်းတည်းရလို့အသိလေးနဲ့ manage လုပ်သွားတာဆင်အကြောင်းကိုသိတယ်ဆင်ရိုင်းအကြောင်းကိုသိတယ်သူ့ရဲ့ emotion အကြောင်းကိုလည်းသူသိတယ်အဲ့လိုမျိုးတွေကသူကတတိနေပြီးတော့ထွက်ပြေးမယ်ဆိုရင်ဒီလိုမလုပ်ဘူးတယ်မလွတ်နိုင်အဲ့တော့တနည်းပြောမယ်ဆိုရင်အဲ့ဒီကျောင်းသားလေးကဆင်နဲ့ communication ရှိတယ်ဒီလိုပြောဆင်ရဲ့ emotion နဲ့သူက communication ရှိတယ် connection ရှိတယ်သူကိုယ်တိုင်ကဆင်ကိုချစ်တယ်လို့ဆင်ရဲ့အကျိုးကိုလိုလားတယ်လို့ communication ရှိတယ်အဲ့ဒီလိုရှိတယ်ဆိုရင်တဲ့မင်္ဂန်တဲ့အမြင်မင်္ဂန်တဲ့အတွေ့မင်္ဂန်တဲ့အတွေ့ဆိုတာကဟိုအကြမ်းမဖက်တဲ့အတွေ့အဖြတ်သဘောမဆန်တဲ့အတွေ့နော်အဲ့ဒီအတွေ့တွေဝင်လာတနည်းအားဖြင့်ပြောမယ်ဆိုရင်တော့မေတ္တာအတွေ့ရှိတယ်ပေါ့အဲ့ဒါကိုနားလည်မှုလို့ခေါ်ဒီစီက comprehensioncommunication ရှိလို့ comprehension ရှိတယ်။ဒီ communication ကတတိဒီ comprehension ကပညာ။ Yeah, emotion ကိုပညာရပရိသုတ်စတိ။ဒါဟုတ်တိုင်းကိုဟောကြိုက်တာကဘုန်းနဲ့ရဒီဘုန်းတော်စတင်ခဲ့တဲ့တိရိငါကခလနီယတက်ကသူသူရဲ့ motto ကဒီဟာပညာရပရိသုတ်စတိအသိဉာဏ်နဲ့အရာရာဖြူစင်စေရမယ်နာပညာရပရိသုတ်စတိအဲ့တော့ဒီနေရာမှာတကယ်လို့လူတယောက်ကအရက်ကိုထွက်ပေါက်နေနေမြင်ပြီးတော့ဟုတ်အရက်ကိုအားကိုးနေတဲ့ပုဂ္ဂိုလ်သူ့ကိုအပြစ်မတင်နဲ့နံပါတ်1အပြစ်မတင်နဲ့အပြစ်တင်နေဆိုရင်သူ့ကို fight and flight mode ထဲရောက်အောင်ကိုတွန်းပို့လိုက်တာအဲ့တော့သူ့စိတ်ထဲမှာရှိဟာကိုသူကထုတ်ပြောနိုင်အောင်သူပြောတာမှန်တယ်မှားတာဘာမှသွားပြီးတော့ judge မလုပ်ဒီနေရာမှာအမှားမှန်ကိုသူထင်တာတော့ तू အမှားမှောင်ပြောနေလို့ထင်အမှန်တော့အမှားမှောင်ပြောနေတာမဟုတ် तू ပြောနေတဲ့ဟာတွေစိတ်ထဲမှာရှန်ထွက်နေလို့ तू emotion နဲ့ရှန်ထွက်နေလို့သောကတွေရှန်ထွက်မကျေနပ်မှုတွေရှန်ထွက်နေစိတ်ဖိစီးမှုတွေရှန်ထွက်နေအဲ့ဒီဟာတွေကို तू ကဟိုဖက်ပေါက်ရှိုင်းနေတခါပြောပြတာဒါနားထောင်တဲ့လူကနားထောင်တာပဲလို့အမြင်နဲ့နားထောင်အောင်ဆိုတော့မင်္ဂန်နဲ့အမြင်နဲ့နားထောင်မယ်ဒုက္ခဒါဒုက္ခပဲဆိုပြီးတော့ကြည်ရဒုက္ခဆိုတာနှာကျင်မှုဒုက္ခကိုလက်ခံရင်မင်္ဂန်နဲ့အမြင်ရှိရင်သူကကျင်နာမှုဖြစ်လာတယ်သူ့အပေါ်မှာကျင်နာတဲ့အမြင်နဲ့တခါလဲနားထောင်အမေကကလေးကိုနားထောင်တဲ့နေရာမှာကလေးဘာပဲပြောပြောအမေကဘွေမယူအမေရိကန်မှာဟိုဆရာမိုက်တရားသူ့ရဲ့သားကိုသင်တာလေ
သူ့ရဲ့သားကအိမ်မှာဟောတဲ့ water glass ရေခွက်နော်ရေပြီးဟမ်ဖန်ခွက်ဖန်ခွက်ဖန်ခွက်ဟိုမနေကြောက်ခွဲသွားတယ်အဲ့ဒီဟာကိုအဲ့ဒါဟိုဖန်ခွက်ခွဲသွားတယ်ဘသူလှုပ်တာတော့အဲ့လိုမေးခါကျတော့ကလေးကသူ့ကိုအပြစ်တင်နေဆိုပြီးသူက defensive ကလေးကခုနရှင်းနေပဲရှိသေးတယ်အဲ့ဒါ तू မလှုပ်ရဘူးဆိုပြီးတော့သူကချက်ချင်းပြောတယ်ပြောရခါကျတော့အမေကသူ့ကိုအပြစ်မတင်ဘူးကိစ္စဖြစ်ဘယ်သူမှလည်းမရှိသူတယောက်ပဲရှိဒါလေးတယောက်ပဲရှိရခါကျတော့ဒါလည်းကိစ္စမရှိဘူးတကယ်လို့ဒါလေးကြောင့်ဒီဖန်ခွက်ကြောက်ွဲသွားတယ်ဆိုရင်ခိစ္စမရှိဘူးအမေအမှန်ပဲပြောမကလေးကကြောက်စိတ်ဝင်ပြီးတော့စင်ချစ်စင်လက်ပေးခြင်းပို့မနဲ့ပေးပြီးသားဆိုတော့ဒီ survive instinct ထဲဝင်သွားတော့ तू မလို့ရပဲပြောတယ်အဲ့ဒါနဲ့ तू အမေကမဟုတ်ဘူးဒါလေးနောက်တစ်ခါ try လုပ်ကြည့်အောင်နောက်တစ်ခါကြိုးစားကြည့်မယ်ဒါလေးဟုတ်ခန္ဓာခံတယ်သူကခေါ်သွားတယ်ခက်သားလေးဒီခံတယ်နေနာအာ9မိနစ်လောက်ကြာတဲ့ခါကျမှထွက်လာပြည့်ရင်မိမိနဲ့တခါစကားပြောကလေးကထွက်လာတဲ့ခါကျတော့တရားလေးချက်ခွဲသွားတာဘာကြောင့်တော့ဘယ်သူတော့ဆို तू မသိဘူး तू မဟုတ်ဘူး तू အဲ့ဒါပဲဆက်ပြောနေပြောရခါကျတော့အမေကစိတ်မဆိုးဘူးဒီနေ့အဖြစ်ပြောတဲ့သူ့ emotion ကိုသူက kind of stability mental stability ရှိတယ်။အဲတော့ it's okay we try again okay even if you have broken this glass it's not your fault it's not my fault things happen like this accidents happenအဲ့ဒါနဲ့သူသားလေးအခန်းတစ်ခါတည်းသားလေး9မိနစ်ကြာရင်အပြန်ထွက်လာ9မိနစ်လောက်ကြာတဲ့ခါကျတော့သားလေးကမဆိုတော့အမေနဲ့နှစ်ခါသုံးခါပြောပြီးအမေကသူ့ကိုမဆူဘူးအမေကသူ့ကိုမဆူဘူးကြောက်ခွဲသွားရင်ကိစ္စမရှိဘူးနောက်ပြီးတော့ဒါမျိုးဖြစ်တတ်တယ်ဆိုပြီးတော့သူ့ကို reassure လုပ်တယ်အားပေးတယ်ဒီတစ်ခါတော့သူ့ထွက်လာပြီးတော့သူ3မထားမိလို့ဒါလေး क्वे သွားတယ်သူလည်းပြောအဲ့လိုပြောခါတော့သူ့မိရလည်းသူ့ကိုအာဖက်ပြီးတော့သူ့ကို congratulate ပေါ့နော်ဟို computer ပေါ့ congratulate ပြောတယ်ပေါ့ဒါလေးတတ်သိရှိတယ်အမှန်ကိုပြောရဲတယ်ပေါ့အဲ့လိုလောက်တဲ့ခါကျတော့ဒီကလေးတွေကဟိုဒီ7 minute အတွင်းမှာအဲ့ဒီခန်းထဲကိုသွားလိုက်တဲ့7 minute အတွင်းမှာလေ emotional journey စိတ်ခံစားမှုရဲ့ခရီးစဉ်ဒီကလေးငါ့အမေများစုမလား အပြစ်တင်မလားဒါမှမဟုတ်အမေကခွင့်လွတ်မလားအဲ့ဒါမျိုးတွေသူစိတ်ထဲမှာအကြိမ်ကြိမ်ဒီတိုင်းစုံစမ်းတီလို့ပေါ့နော်အဲ့ဒီခရီးသွားလိုက်လာလိုက်လုပ်နေတယ်နောက်ပိုင်းကျတော့သူ့ကိုယ်သူ confidence ရှိလာတယ်ကလေးအမေကသူ့ကိုမစုဘူးဆိုတော့အဲ့ဒါနဲ့သူ့ရဲ့အပြစ်ကိုသူကလက်ခံလိုက်တယ်။ဒါပါကောင်းတာတော့ဆိုတော့ဒါလေးနဲ့အမေနဲ့ကြားတယ်မှာဒီ communication ရှိတယ်။အဲ့ဒီ communication ရှိလို့အမေကဒါကိုနားလဲတယ်။အော်ကလေးဟိုကြောက်လို့သူဖန်ခွက်ကွဲအောင်လှုပ်လိုက်တဲ့ဟာသူစူမှာကြောက်လို့နော်အဲ့ဒါကြောင့်သူကဒီလိုပြောတာဆိုအမေကနားလဲပေးတယ်နားလဲပြီးတော့သူ့ကို second chance ပေးတယ် third chance ပေးတယ်အခွင့်အလမ်းတွေအခွင့်အရေးတွေထပ်ပေးတယ်အမှန်ပြောဖို့အတွက်ဟုတ်တယ်မလားအဲ့လိုစိတ်ညစ်တဲ့ပုဂ္ဂိုလ်လေကိုအခွင့်အရေးပေးရ second chance ပေးရ third chance ပေးရကိုယ့်ကိုယ်လည်းအဲ့လိုပေးရမှာအဲ့လိုပေးရခံတာဒါမှသူကကယူနာတယ်ကျင်နာမှုနေပြီးတော့ဘဲရောက်သွားတော့မဟုတ်ဘူးလေနာကျင်မှုနေပြီးတော့ကျင်နာမှုရောက်သွားတယ်အဲ့ဒီလိုမဟုတ်ဘူးဆိုရင်အမေကလည်း
ဟိုသားကိုဆူဘာဖြစ်လို့ကောင်းကောင်းမခိုင်းတာတော့အဲ့ဒါဆူလို့မပြီးနိုင်ဘူးဆိုရင်ဖန်ခွက်လေးတစ်ခွက်ချောင်းလေးနာကျင်မှုနေပြီးတော့နာကျင်မှုဖြစ်သွားနိုင်တယ်နောက်ပိုင်းဆိုရင်ဒီကလေးကအမှန်သိပ်မပြောချင်တော့အမေအင်းအမေနဲ့လည်းပဲ communication အသိပ်မရှိတော့တတိယမရှိတဲ့ခါကျတော့ဒီအမေနဲ့ဒီသားလေးကြားထဲမှာ emotion management ကပြဿနာဖြစ်ပြီဒီ emotional intelligence emotion management ကပြဿနာဖြစ်သွားဒါကြောင့်ပြဿနာကိုရှာတွေ့နိုင်ဖို့အရေးကြီးတယ်အရက်တော့တယ်ရတော့ဆိုသူစိတ်ညစ်နေတာဆိုထိုင်ပြီးတော့နားထောင်လိုက်တယ်ဆိုရင်အရက်တော့တာဒီမှာနားထောင်တာဒီမှာနားထောင်တာဒီမှာ stable ဖြစ်တဲ့စိတ်နဲ့နားထောင်တယ်တတိယနားထောင်ကိုကတတိနဲ့နားထောင်လိုက်တယ်ဆိုရင်အဲ့ဒီအရက်တော့ဒီစိတ်ညစ်လို့အရက်တော့နားလူတွေနောက်ပိုင်းကျတော့သူ့ကိုယ်သူတတိပြန်ဝင်တာသူ့ကိုအပြစ်မတင်ဘူးဆိုရင်အပြစ်မတင်ဘူးနားထောင်ပေးတယ်သူ့စိတ်ညစ်တာကိုကိုက sympathize လုပ်တယ်ကိုချင်းစားတယ်နောက်ပိုင်းကျတော့သူ့စိတ်နည်းနည်းလေးငြိမ်လာတဲ့အချိန်မှာသူ့ကိုဒီပြဿနာနဲ့ပတ်သက်ပြီးတော့ကို address လုပ်နိုင်သူရဲ့အမြင်သူရဲ့တွေ့ဒီလိုပြဿနာမျိုးဘယ်သူမှလည်းဖြစ်ဘူးတယ်ဘယ်စားတဲ့ဖက်ကြီးဖက်တဲ့နဲ့ဖက်ကြီးဘယ်သူတော့မေ့ကြီးဒါမျိုးတွေရှိတယ်အဲ့ဒါကြောင့်ဟိုဆေးုံတဲ့မှာလေတချို့ဟိုကင်ဆာယောဂဖြစ်တဲ့လူတချို့ဟိုဘာယောဂဖြစ်တဲ့လူယောဂဖြစ်ပြီးတော့စိတ်ညစ်နေတယ်လူအဲ့ဒီလူတွေကိုသူတို့လိုပဲတခြားလူနာတွေနဲ့ပြန်ပြီးတော့တွေးပေးတဲ့အခါမှာဟာသူများတွေလည်းဒီလိုဖြစ်သေးတာပဲဆိုတော့အမြင်လေးမြင်လိုက်တာနဲ့အမြင်ကမှန်တဲ့အဘက်ကိုရောက်သွားတယ်ဒီ personalized လုပ်တဲ့tendency personalized လုပ်တဲ့ငါမငါဆိုတဲ့ငါမဖြစ်ရလေတဲ့ဆိုတော့အတွင်းဘက်ကိုပဲကြည့်တဲ့အတွေ့နာအဲ့ဒီအတွေ့နေပြီးတော့အပြင်ဘက်ကိုကြည့်တဲ့ကြည့်တတ်တဲ့အတွေ့ဖြစ်သွားတယ် universalize လုပ်တော့အဲ့ဒီ universalize လုပ်တဲ့အတွေ့ကိုပဲအနတ္တခေါ်တာပြဿနာကဒုက္ခအဲ့ဒီပြဿနာကိုမှန်မှန်ကန်ကန်ကြည့်တတ်တာကအနတ္တအဲ့ကြောင့်တမ္မာဒိဋ္ဌိနဲ့တမ္မာသင်္ကပ္ပဒီနှစ်ခုထဲမှာသမ္မာဒိဋ္ဌိကမှန်တဲ့အမြင်ဆိုတာကဒုက္ခအနတ္တနဲ့ဒုက္ခကိုဟာမြင်တတ်တာဒါတော့ဒီအမြင့်ဆုံးအစ်စ်ကိုပြောတာပေါ့အဲ့ဒီကမတိုင်ခင်ကတော့ပြဿနာဖြစ်နေပြီဆိုတာဒီကနေစတာ communication အဲ့တော့တရားတွေမှတ်ခိုင်းတဲ့အခါမှာဟိုပရမဆုံးစိတ်ကိုအဲ့ဒီ orientate လုပ်ခိုင်းတယ်စိတ်ကဒီပြဿနာကိုထွက်မပြေးအောင်လက်ခံတတ်အောင်တကယ်လို့အဲ့ဒီဘုတ်ကိုအမြင်မှန်သွားပြီဆိုရင်သူစိတ်ကအရက်ဘက်ကိုရောက်သွားတယ်ရောက်သွားတယ်သူ့ရဲ့အတွေးကအရက်စီကိုရောက်သွားတယ်သူတတိပြန်ရနှခါတောက်မယ်ဟာသူကတခါလည်းပဲတောက်မယ်ဟုတ်မယ်မြန်မြန်တောက်မယ်ဟာသူနည်းနည်းရှော့တောက်မယ်ဒီလိုကနေပြီးတော့သူအရက်ပြတ်သွားတယ်ဒါကသီလနော်ဒါကသမာဓိဒါကပညာနောက်ဥပမာတစ်ခုFacebook ပေါ်မှာတစ်ခုတင်လိုက်တယ်ဘယ်သူမှတော့ဘာမှမကောင်းတာဝင်ပြီးတော့မရေးဘူးဒါပေမဲ့အကောင့်ဝင်ပြီးတော့တိတ်မရေးကြ comment ကောင်းတယ်တိတ်မလား like လည်းတိတ်မရှိဘူး
သူမှလည်း share မလုပ်အလိုလိုနေနဲ့ကိုယ့်ဟာကိုစိတ်ထဲမှာဟာဘသူမှငါတင်တဲ့ဟာမချိုက်ဘူးထင်တယ်ငါတင်တယ်မှားနေတော့ဆိုခါတယ်ကိုဓာတ်ပုံပြောင်းတယ်ဟုတ်ပြောင်းတယ်ဓာတ်ပုံပြောင်းပြီးတော့ခါတယ်စောင့်ကြည့်စောင့်ကြည့်ရတယ်ပဲလာပြီးတော့ comment ပေးလူကဒီလူဒီလူပဲဟုတ်တယ်မလားတခြားလူတွေဟာဘလူကလည်းမင်းအဲ့လိုတွေဖြစ်like လာပြီးတော့နှိပ်တဲ့လူလည်းမရှိဘူး share လုပ်တဲ့လူကတော့ပိုဝေးတယ်အဲ့လိုဖြစ်တော့စိတ်ထဲမှာဘာဖြစ်တာတော့စိတ်ထဲမှာမလုံမချုံဖြစ်လာအဲ့လိုမလုံမချုံဖြစ်လာတာ तू ကဒီတိုင်းနေတာမဟုတ်ဘူးအဲ့ဆက် like တွေးတာဒီနေ့တော့ငါဘာပြောမိလို့လည်းမသိဘူးငါအဲ့ဒီအဝတ်ငါအဲ့ဒီအရာဝတ်သွားလို့လားမသိဘူးဘသူရဲ့ဘွဲကငါသွားတက်မြို့လာမသိဘူးထင်ရည်လျှောက်တွေးပြီခုထင်ရည်လျှောက်တွေးပြီအဲ့ဒါဟိုဟာအော်ထိုစိတ်အော်ထိုတွေးနေဖြစ်လာအဲ့ဒီနေရာငါဘာဖြစ်တာတော့ဆိုအော်ထိုautomatic စိတ်ခံစားမှုတွေ automatic အတွေ့တွေခါတဲ့ပေါ်လာတချို့ဆိုရင်ဘာမှမတင်တော့ဘူးတခါတဲ့ဒါလည်း emotional reaction တွေနဲ့ဘာမှမတင်တော့တချို့ကြတော့ထပ်တင်လိုက်တယ်ဟိုဟာ click မလုပ်တဲ့တငယ်ချင်းတွေ comment မပေးတဲ့ငယ်ချင်းတွေကိုခနဲ့တွေနေနဲ့စာလေးတစ်ကြောင်းနဲ့ကြောင်းလေးထားရှာဟုတ်တယ်ဒါတွေအားလုံးက emotional reaction emotion အဲ့ချိန်မှာ emotion သူ့အကူဘာလုပ်နေတယ် repeat လုပ်နေတယ် repeat လုပ်တယ်နံပါတ်1က repeat လုပ်တယ်အဲ့ဒီ repeat လုပ်တဲ့အဲ့ဒီ emotion တွေအဲ့ဒီစိတ်ခံစားမှုတွေသူ့အကူတခါအပမှန်ထက်ထက်ဖြစ်နေတာ auto ဖြစ်နေတာ auto mode ထဲဝင်နေတာအဲ့လိုဖြစ်တာကိုယ့်ဟာကိုစိတ်ဆင်းရဲတယ်မထင်ဘူးအဲ့ဒီအတွေ့အထိမှာကိုယ့်အကူဟုတ်တယ်ထင်တယ်။ငါဒီလိုထင်တာဟုတ်တယ်ဟိုလူတွေကတော့ငါ့ကိုတခုခုစိတ်ထဲမှာတခုခုတော့ဖြစ်နေပြီ။အဲ့လိုချောက်တွေ့တာလေကိုယ့်အကူဟုတ်တယ်ထင်။တနည်းအားဖြင့်ပြောမယ်ဆိုရင်ကိုယ့်ရဲ့အတွေ့နဲ့ကိုယ့်အကူဟုတ်နေကိုယ့်အကူသာရနေ။ကိုယ့်အကူသာရကိုယ့်အကူ delight ဖြစ်နေကိုတွေးနေကိုဒီလိုက်ဖြစ်နေဘသူကတော့ဖြစ်ငါ့ကိုမကြိုက်ဘူးထင်တယ်ဒီနေ့ကငါဝတ်သွားတဲ့အရာက brand ငါ့ရဲ့ brand ကသူတို့ထက်ပိုကောင်းသွားလို့သူတို့ကများငါမကျေနပ်လို့ထင်တယ်ခါရီရှောက်တွေးအဲ့ဒီလိုတွေးတာတစ်ချက်တွေးလိုက်ရင်တစ်ချက်စိတ်ထဲမှာကိုယ့်အကိုကျေနပ်ဒါပေမဲ့အဲ့ဒီကျေနပ်မှုကအကြာကြီးမနေဘူးခဏလေးပဲflitting delight အဲ့ဒီကျင်းနဲ့မူရကွပြန်ရှာပြန်အဲ့ဒါနဲ့ဒီ Facebook တခြားတပ်ပုံမတင်ရမလားကိုကိုကောင်းတယ်မပြောဘာမှ compliment မပေးတဲ့လူတို့ကိုပဲဆက်ပြီးတော့ရွက်ရမလားဒါမှမဟုတ်တို့ကိုဆန္ဒပြနေတယ်ဘာမှမတင်မနေရမလားစိတ်ကျေနပ်မှုကတင်းတဲ့နေရာမှာလားမတင်းတဲ့နေရာမှာလား Facebook ပေါ်မှာတပ်ပုံတင်းတင်းရင်စိတ်ချမ်းသာမလားမတင်းပဲနေကောင်းမလားအဲ့လိုစိတ်ကဟိုဒီဒီရောက်နေဟိုဒီဒီဆိုတာကဘယ်နေရာမှာ
ညင်ညင်မနေဘူးပြောတာနော် Here and there ပြန်လွင်နေပေါ့သာခrepeat ဆိုတော့ထက္ခထက္ခထက္ခဖြစ်တယ်နော်ထက္ခထက္ခဖြစ်တယ်နောက်ဒီ like ကကိုယ့်အကိုကျင့်နေတယ်ကိုယ်ကျင့်နေတယ်ဒါခဏတာပေါ့နော်တခဏတာတခဏတာကျင့်နေတယ်နောက်ပြီးတော့ဟိုဟိုတီတီဟိုတီတီအဲ့ဒီကျင့်နေမှုကိုလိုက်ရှာတယ်ဟိုတီတီလိုက်ရှာဒီသုံးခုကစိတ်ရဲ့ behavior emotional behavior ဒီသုံးခုပါခေါ်တော့ဓမ္မစကြာထဲမှာသမှုတရားလို့ခေါ်တယ်သမှုတရားသမှုတရားလို့သမှုတရားဒုက္ခအကြောင်းပါဠိလို repeat ထားမှာဒီထက္ခထက္ခဖြစ်တဲ့ဆိုပေါ်နဘဝိကာအဲ့လိုဖြစ်တဲ့ဆို delight ဖြစ်တယ်နန္တိရာဂသဟကတာအဲ့ဒီတခဏတာဖြစ်တဲ့ကျေနပ်မှုကိုက addiction တော့ဖြစ်သွားတယ်ဟုတ်ဆွဲတော့ဆွဲသွားတယ်ဒါပေမဲ့စိတ်ကျေနပ်မှုကမရှိတော့ဘူးခံလိုက်ရှာဟာပြန်ဟိုဒီဒီလိုက်ရှာတယ်အဲ့ဒီစိတ်ကျေနပ်မှုတတရတတရဘိနန္ဒီနီအဲ့ဒီ၃ချက်သမုဒိယသစ္စာဒီဟာကိုမြတ်စွာဘုရားတဏှာလို့ခေါ်တယ်တဏှာဆိုတာဒါပြောတာဒုက္ခဆိုသမုဒိယဖြစ်သွားတာပါနော်ဗျာသမုဒိယကြောင့်ဒုက္ခဖြစ်တာသမုဒိယအဒီဒုက္ခကိုကိုက react လုပ်တဲ့နေရာမှာအမြင်မှမရှိရင်သမုဒိယပဲပို့တူတယ်သမုဒိယပဲပို့တူတယ်အရက်တောက်တယ်အရက်တောက်တဲ့ခါကျတော့ဘာဖြစ်ဆုံး delight ဖြစ်တယ်စိတ်ကျဉ်းနှပ်သွားတယ်စိတ်တက်တာလေးရသွားတယ်အဲစိတ်တက်တာရတာသူကတခဏတာပဲအဲ့တော့သူဘာလုပ်ရတာတော့ဆိုတော့သူ့ကိုပြန်ပြီးတော့ထပ်ဟိုဒီထပ်ခါလုပ်ရတယ်ဒါကြောင့်အဲ့ဒီတခဏတာကျဉ်းနှပ်မှုကိုဟိုးတိတိခါလေးလိုက်ရှာအရက်ထဲမှာရှိလားဆိုတော့နောက်ဆုံးအရက်ထဲမှာမတွေ့ဘူးဘိန်းထဲမှာသွားရှာဘိန်းထဲမှာလည်းနောက်ဆုံးတော့မတွေ့ဘူးဘိန်းတောက်ပြီးတော့ဘိန်းဆွဲပြီးတော့တချို့အသက်ဆုံးရှုံးသွားတယ်တချို့စိတ်ကြောင်ချောင်းချားဖြစ်သွားတယ်ဒါပေမဲ့အဲ့ဒီကျေနပ်မှုကတော့မတွေ့ဘူးဒါက psychological behaviorဒီလိုဖြစ်တဲ့ဆိုရင်ဖြစ်မှန်းသိတာကတတိတရားဖြစ်မှန်းသိတာတတိရီပစ်လောက်တာဘယ်နေရာမှာသွားပြီးရီပစ်လောက်တော့ဘယ်ဟာတွေကိုသွားပြီးတော့ဆွဲတာတော့ addict ဖြစ် addiction ဖြစ်တာတော့ဆိုတော့နံပါတ်1ကတော့ဒီအာယုံ၅ပါးမျက်စိရနေမြင်ရတဲ့ဟာနာနေတဲ့မျက်စိနဲ့မြင်ရတဲ့ Facebook ပုံစံတည်းမျက်စိနဲ့မြင်ရတယ်။နောက်နားနဲ့ကြားတယ်။အဝူစားကောင်းနေဖို့သွားတဲ့ငယ်ချင်းနဲ့တွေ့တယ်။ဟာအဝူစားလေးလှလိုက်တာ။ဒီလေးလှလိုက်တာအဲ့ဟာလေးကြားဖို့မျော်လင့်နေမကြားလိုက်အောင်။မကြားလိုက်အောင်။မကြားတဲ့ခါကျတော့စိတ်ထဲမှာဒီတိုင်း spinning ဖြစ်နေဘယ်တော့ပြောမှာ။မပြောတဲ့ခါကျတော့ဘာဖြစ်မှာမဟုတ်ဘူး။တော့သာဖြစ်မကျေနပ်ဘူးဘသူကပိုပိုက်ဆံရှိတယ်အာသူတို့ကတထေသူတို့ကဘယ်လိုအဲ့လိုပြောတာဟုတ်ကိုကမကျေနပ်ကိုကဟိုတင်းပေါ်တော့သူများကကိုအဲ့လိုလာပြောတာကိုကစောင့်မပြောငါပိုက်ဆံရှိတယ်သူတို့အတိမမပြူအဲ့လိုဖြစ်တဲ့ခါကျတော့မကျေနပ်မကျေနပ်ဘူးမျောလင်းမျောလင်းတဲ့စိတ်ကထက်ခါထက်ခါဖြစ်တယ်လူတယောက်လာပြီးတော့ပြောလိုက်ပြီဆိုရင်တခါတည်းဘာစားချင်တော့ခလုံးဝဲကျွေးလိုက်ခက်ချင်တာအဲချင်တာနောက်တခါတွေးတော့အဲ့လူကမပြောတော့ဘူးဆိုရင်တခါတည်းဒီလူနဲ့မိတ်ဆွေမလုပ်ချင်တော့အဲအဲ့လိုထက်ခါထက်ခါပြောတဲ့လူကို
ကိုကအဖက်လုတ်တယ်။ဘာဖြစ်လို့လဲဆိုတော့သူ့စီမှာစိတ်ပျော်ရွှင်မှုရဲ့တော့သူ့ကိုတော့လေအပ်ထားမိလို့ဒီပုံစံမျိုးနဲ့ကိုကမသိဘဲနဲ့ကိုယ့်ရဲ့ပျော်ရွှင်မှုတော့သူများစီကိုကိုကတော့အပ်ထားတာလေ။အဲမြတ်စွာဘုရားအတ္တကြီးအတ္တနောနာတော့ကိုယ့်ဟာကိုအားကိုးရမယ်။ကိုယ့်တော့ကိုယ်ခံရမယ်။ကိုယ့်တော့ကိုယ်ခံဖို့ဆိုတာဒီ emotion management emotion အကြောင်းသိရမယ်။လူတယောက်နဲ့တယောက်စိတ်မကျေနပ်တာတို့မုန်းတာတို့လူမျိုးတမျိုးနဲ့တမျိုးမကြိုက်တာတို့ဖာသာရေးတစ်ခုနဲ့တစ်ခုအထင်လွဲတာတို့မကျေနပ်တာတို့မုန်းထီးတာတို့နိုင်ငံတနိုင်ငံနဲ့တနိုင်ငံချင်းချင်းကြားထဲမှာ negative emotion တွေရှိတာတို့ဥပမာဂျပန်နဲ့ကိုရီးယားကြားထဲမှာအလိုအမျိုးရှိတာဆာဗီယာနဲ့ခရိုအေးရှားကြားထဲမှာဟုတ်ယူရိုပတ်မှာမြင်ကြရကွာအချင်းချင်းရဲ့နာမည်ကြားကြရကွာသူကဟုတ်ဟုတ်စိတ်ထဲမှာ tense ဖြစ်သွားပြီတင်းမာသွားပြီအဲ့လိုဖြစ်တဲ့ဆိုရင်ဖြစ်မှမသိတဲ့ခါကြတော့လူတိုင်းကမဖြစ်သင့်ပဲနဲ့အဲ့ဒီ emergency mode ထဲဝင်သွားတယ်အင်အားတွေပို့တုံးရတယ်အဲ့တော့တကွာပြင်ဆာဗီယာနဲ့ခရိုအေးရှားဆိုတော့ခရိုအေးရှားလည်းပဲမလို့အဖက်နဲ့အာကြောက်လို့လက်နက်တွေအများကြီးဝယ်ဆာဗီယာကလည်းမလို့အဖက်နဲ့လက်နက်တွေအများကြီးဝယ်လက်နက်တွေအများကြီးဝယ်တယ်ဆိုရင်ပညာရေးပဲကျန်းမာရေးပဲဒါဖြတ်မှာဖြတ်သူတွေနားလှုပ်တဲ့ဘက်ဖြတ်မှာပဲတိုက်ကတူဖြတ်မှာပဲဆရာဆရာမလက်ခမတို့ပေးနိုင်ဒီလိုမျိုးတွေဘာဖြစ်ဆိုတော့ emergency မဟုတ်ဘဲ emergency အနေထားနဲ့သွားသုံးပြီလို့သွားသုံးပြီအဲ့လိုဖြစ်ရင်အဲ့ဒီပုံကိုယ်တွေကသူတို့ရဲ့စိတ်ထဲမှာလေအဲ့ဒီအတွေးကခဏခဏဖန်ဖန်ထက်ထက်ဖြစ်နေပေါ်နပူကြီးကနန္တိရာကသဟကတာဖြစ်တိုင်းဖြစ်တိုင်းတို့ကတို့ရဲ့ idea နဲ့တို့ရဲ့အတွေ့နဲ့တို့ကျင့်နေတယ်။ဒါပေမဲ့အဲ့ဒီကျင့်နေမှုကသူကအကြကြီးမခံဘူး။မခံလို့အဲ့ဒီကျင့်နေမှုကိုလိုက်ရှာတာဟိုဒီဒီလိုက်ရှာတယ်။ဒီသုံးခုနောက်ဆုံးဟာတတရာဘိနန္တိနိတတရာပိနန္တိဂျေဇုရှင်ဘာမကချုပ်ဆရာတို့ဘုရားရဲ့ဒီပရိသသမုပ္ပန်နဲ့ပဋ္ဌာန်းအဲဒီဟာကိုဟောထားတဲ့အထက်မှာလေဘဝအကြောင်းသာကြည့်နံဘဝအကြောင်းသာအဲ့ဒီထက်မှာသွားပြီးတော့ဟိုပြန်နားထားရင်ကာမတဏ္ဏဘဝတဏ္ဏဝိဘဝတဏ္ဏအဲ့ဒါဒီ repeat လုပ်တဲ့စက်က repeat လုပ်တဲ့နေရာမှာဘာကိုသူအသွားပြီးတော့ focus လုပ်တော့ဘာသွား focus လုပ်တော့ဆိုတော့နံပါတ်1ကဒီအာယုံ5ပါးကိုသူသွားပြီးတော့အာဆွဲတယ်ကာမတဏ္ဏနောက်နှစ်ခုဘဝတဏ္ဏဝိဘဝတဏ္ဏအဲ့ဒါတော့ idea တွေ idea ကိုသွားပြီးတော့ဆွဲဖြစ်ချင်တဲ့ idea နဲ့မဖြစ်ချင်တဲ့ ideaအဲ့ဒါတော့ဆရာတော်ရဲ့တရားကိုပြန်ပြီးတော့နားဖို့နောက်ပြီးတော့အာကျေးဇူးရှင်မဟုတ်ကိုဆရာတော်ဘုရားကြီးရဲ့အာသရဏဒိဋ္ဌိဩဇရာဒိဋ္ဌိအဲ့ဒါတွေဆက်ပြီးတော့နားပြီးလိုက်နားဖို့လေလေ့လာဖို့ပုံမှန်တိုက်တွန်းနေအခုမက်ကင်ရှစ်ဘာကိုပြန်ပြီးတော့ချင်းချုံပြီးပြောမယ်ဆိုရင်အချင်းချုံပြီးတော့ပြောမယ်ဆိုရင်ပုံမှန်အခုဟိုပါဠိတွေတိတ်မပြောသေးဘူးမလွန်နိုင်တဲ့ဟာတွေကတော့နည်းနည်းပြောလိုက်တယ်မလွန်ဆန်းနေတာဘာဖြစ်လို့လဲဆိုတော့ပ
ပါဠိဒီဓမ္မစကြာထုတ်သူပါဠိအရှိအရှိတိုင်းသင်တာဘုံရောက်မှလည်းသင်ထားတယ်မန္လေးမှလည်းသင်ထားတယ်ဟောမဟာဘောဓိကလည်းပဲဟိုကလွှင့်ထားတာရှိတယ်အခုတရားဟာတော့နောက်ချင်းကပ်ဟောပုံတခုနဲ့ပေါ့နော်နောက်ထပ်ချင်းကပ်ပုံအစ်စ်နဲ့ဘုံကထားလေးကိုဆွေးနွေးနေတယ်အဓိကပြောချင်တာကမက်ခင်ရှစ်ပါးဟာဗုဒ္ဓဘာသာတွေကျင့်ကြံရမဲ့ကျင့်စဉ်အားလုံးပဲဒီထက်မှအကုန်ပါတယ်ဒီထက်မှအကုန်ပါတယ်ဒီမက်ခင်ရှစ်ပါးနားလည်ရဆိုရင်ရိတ်သားတွေအားလုံးကတရားရှုနည်းဒီထက်မှအကုန်ပါတယ်ဝေစာလောက်တဲ့လူတွေသူတို့ဝေစာလုံငန်းအကုန်လုံးဒီထက်မှပါတယ်အလူဒါနလို့လူအကုန်လုံးထိထားပါတယ်ဒါနလို့လူအကုန်ထိထားပါတယ်ပရိဒါလုပ်ငန်းလို့လူအကုန်လုံးထိထားပါတယ်ကောင်းတယ်လို့အကုန်လုံးထိထားပါတယ်ဒါသာဒီဟာကိုဒီမက်ကင်ရှစ်ပါကိုမြင်တော့နားလဲအောင်ကြည့်တတ်ဖို့နားလဲအောင်ကြည့်တဲ့ညမှာနံပါတ်1လောက်တတ်တဲ့အမှားကတော့ဒီမက်ကင်ရှစ်ပါရဲ့အင်္ဂါ6ခုသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပအစရှိတဲ့ရှစ်ခုအဲ့ဒီရှစ်ခုကိုတစ်ခုစီတစ်ခုစီသွားပြီးကျင့်တာဒါကမှားတယ်အကျိုးမရအောင်လဲဆိုအကျိုးရတာပေါ့ဒါပေမဲ့ပြဿနာကိုပြေငြိမ်းစေတဲ့ဒုက္ခនិရောဓပန်းတိုင်သူရောက်ချင်မှရောက်ဒါကြောင့်ဟို a big picture မြင်ကွင်းချက်နေတဲ့မြန်မာကဒီ mechan ship ပါဟာသူက6ခုပေါင်းမှတစ်ခုဖြစ်တယ်လို့မြင်6ခုတစ်ခု6ခုမှတလန်းတယ်အဲ့ဒီလမ်းကိုအလဲလက်လမ်းစဉ်လို့ခေါ်တယ်အလဲလက်လမ်းစဉ6ခုမှာခုဖြစ်တယ်မက်ကင်6ခု10ပါပေါ့မှာလမ်းတစ်ခုဖြစ်တယ်အဲ့ဒါမိမိ emotion ကို manage လုပ်တဲ့နေရာမှာဒီအုပ်စု3စုစလုံးပါပြီလားတစ်ခုကတစ်ခုကအမြင်နဲ့ဒီ attitude နဲ့ပတ်သက်တဲ့ဟာနောက်တစ်ခုကစိတ်တည်ငြိမ်မှုရှိသလား manifestability နောက်တစ်ခုကမိမိရဲ့နေထိုင်မှုနော်ဒီပရမသုတ်နှစ်ခုအမြင်နဲ့အတွေးမှန်တာအဲ့ဒါကမနောကံ training နောက်ပြီးတော့စိတ်ကို stable ဖြစ်အောင်လုပ်တာဒါလည်းမနောကံ training မနောကံအုပ်စုမစုအဲ့ဒီအနေထိုင်ကြတော့သူကဝစီကံနဲ့ကာယကံကံသုံးပါးနဲ့ပြန်ပြောမယ်ဒါကြောင့်မက်ကင်ရှစ်ပါးကစိတ်ကိုအတိကထားပြီးတော့ဆုံးပါတယ်ရှစ်ခု component ရှစ်ခုရှိတဲ့အထက်မှာ၅ခုကစိတ်ကို direct ဆုံးပါတယ်၃ခုကပဲအဲကာယနဲ့ဝစီနာကိုနှုတ်အဲ့ဒီနှစ်ပါးကိုဆုံးပါတယ်ဒါကတစ်ခုနောက်တစ်ခုကမက်ကင်ရှစ်ပါးကို apply လုပ်ဖို့အတွက်လက်တွေ့သုံးချဖို့အတွက်ဆိုတာသူ့ကိုတစ္ဆာ၄ပါးရဲ့ဘောင်ထဲနေပြီးတော့မှအသုံးချရတယ်တစ္ဆာ၄ပါးမျက်ခြေပြတ်သွားတာနဲ့မက်ကင်ရှစ်ပါးကိုအသုံးချရတဲ့နေရာမှာ partial ဖြစ်သွားမယ်ဒီ bits and pieces whole တစ္ဆာဒီတစ္ဆာအဲ့လိုပဲကိုကယူသုံးမိမယ်ခြုံငုံပြီးတော့အကုန်လုံးအကျုံးဝင်အောင်ကိုမသုံးတတ်ဘူးတချို့တရားထိုင်တဲ့တမာတိဖြစ်အောင်တခါတည်းအရင်လုပ်တယ်တမာတိတစ်ခုတည်းပဲတချို့ကြတော့တမာတိမဖြစ်ခင်မှာသီလလောက်ရတယ်ဆိုကိုသီလမော်သီလကိုဖြူစင်းဆိုအကြိုက်လုပ်နေအကြိုက်လုပ်
မမြတ်စွာဘုရားရဲ့အမြင်နဲ့ဆိုရင်တော့တိလဆောက်တည်တဲ့နေရာမှာငါးပါးတိလငါးပါးတိလဆောက်တည်တဲ့နေရာအမြင်မှန်ရှိရဒုက္ခမဖြစ်အောင်တိလဆောက်ကိုဒုက္ခမဖြစ်အောင်သူများဒုက္ခပါပါဏတိပါဏဆိုတော့သူများကိုသွားရိုက်မိမယ်သူများကိုသွားပြီးတော့နေဆက်မိမယ်တပ်ပြတ်တိတိမရောက်ဘူးတပ်ပြတ်တိတိရောက်တယ်ဆိုရင်တော့ပို့ဆိုးတော့အဲ့လိုလုပ်တယ်ဆိုရင်ကို့အတွက်လည်းပဲစိတ်ဆင်းရဲရတယ်ဘုသူကများငါ့ကိုပြန်ပြီးတော့လက်စားချေးမာတော့နောက်ဥပရိယလည်းပဲမှားတယ်အဲ့ဒီလိုသူများကိုအသက်အန္တရာယ်ပြုရတဲ့ပုဂ္ဂိုလ်ရဲ့စိတ်ကသူကသူ့ရဲ့စိတ်ကသူ့ကိုယ်သူစိတ်တည်ငြိမ်အောင်မထားနိုင်တော့ဘူးဒီထဲမှာအရန်ကြမ်းတမ်းသွားပြီအခြေခံကအဲ့တော့ငါးပါးသီလငါးခုစလုံးမှာငါဒီတစ်ခုစီတစ်ခုစီကိုကစောင့်ရှောက်နိုင်တယ်ဆိုရင်ဒုက္ခနေတယ်မစောင့်ရှောက်နိုင်ဘူးဆိုရင်ဒုက္ခများတယ်ဒုက္ခများတယ်ဒါဒုက္ခဆိုပြီးတော့မြင်လိုက်တယ်ဆိုတာသစ္စာလေးပါရှုတော့တယ်လို့မြင်လိုက်သူများအဥ္စာကိုအလကားလို့ချင်တယ်ဆိုပါတော့အတင်းယူတာလည်းဖြစ်ဖြစ်မယ်ခိုးယူရလည်းဖြစ်ဖြစ်မယ်အထက်စီးလုပ်ပြီးတော့ယူရလည်းဖြစ်ဖြစ်မယ်ဘယ်ပုံစံမျိုးနဲ့ယူယူယူရဲဆိုရင်သူကအကျင့်ပါသွားတယ် repeat projection နောက်ရတဲ့အချိန်မှာဘာဖြစ်တော့စိတ်က delight ဖြစ်တယ်စိတ်ကကျေနပ်တယ်ဒါမဲ့ရတဲ့အချိန်လက်တချိန်မှာစိတ်ကကျေနပ်တာရလို့ဖြစ်လာတဲ့စိတ်ကျေနပ်မှုအကြာကြီးမနေဘူးအဲ့ဒါနဲ့နောက်တစ်ခါထပ်ရခြင်းနောက်တစ်ခါထပ်ရခြင်းနောက်တစ်ခါထပ်ရခြင်းသမုဒိယဒီမှာဖြစ်နေဒီမှာဖြစ်ဒါကြောင့်ဒီမက်ကင်ရှိပါကိုသစ္စာ၄ပါးရဲ့ဘောင်တန်းနေကြည့်ဖို့ရေးကြည့်နောက်ပြီးတော့ဒီမက်ကင်ရှိပါကို training အနေနဲ့မြင်ဖို့ training ဆိုတာလေ့ကျင့်တာလေperfect ဖြစ်မှာမဟုတ်တီလ perfect ဖြစ်မှာတီလလုံးဝအဲဖြူစင်မှတရားသွားထိုင်အဲ့လိုထိဒီ perfect ဖြစ်သည်ထိစောင့်နေမယ်ဆိုအကြိုက်စောင့်အကြိုက်စောင့်တရားသွားထိုင်တဲ့ခါကျမှအရက်ပြတ်သွားတယ်လို့ရှိတယ်တရားသွားထိုင်တဲ့အချိန်ကတော့သူကတီလမလုံးချုံသေးဘူးသွားထိုင်နေတာထိုင်နေစိတ်တည်ငြိမ်သွားတဲ့ခါကျတော့တမာတိလေးနည်းနည်းဖြစ်တယ်တမာတိဖြစ်တဲ့ခါကျတော့သူ့စိတ်ထဲမှာဖြစ်ပေါ်လာတဲ့ဒီ brown blood ဖြစ်နေတဲ့စိတ်ခံစားမှု emotional trouble တွေကို emotional turmoil ကိုသူကသူကမြင်လာတယ်မြင်လာပြီးတော့အဲ့ဒီဟာကိုဒီ communication ရှိလာတဲ့ခါကျတော့အဲ့ဒါကိုကြင်ကြင်နဲ့နားလည်လာတမာတိဖြစ်လာတဲ့ပညာဖြစ်လာတယ်အဲ့ဒီဟာနဲ့အရက်ပြတ်သွားတယ်လို့လူလည်းရှိသုံးခုစလုံးပေါင်းပြီးသီလသမာဓိပညာတစ်ခုစီလုံးနေရင်သာသနာပတော့ကမြတ်စွာဘုရားမပေါ်ရင်တော့ပုဂ္ဂိုလ်တွေသီလလုံးချုံတဲ့ပုဂ္ဂိုလ်တွေရှိတယ်သမာဓိအမှန်မှမြင့်တဲ့ပုဂ္ဂိုလ်လည်းရှိတယ်ဒါပေမဲ့သီလသမာဓိပညာသုံးခုစလုံးပေါင်းတတ်တဲ့ပုဂ္ဂိုလ်မရှိပေါင်းတာဒီဗုဒ္ဓသာသနာထဲမှာပဲရှိတယ်မြတ်စွာဘုရား45နှစ်ပတ်လုံးဒီဟာကိုတင်ပြပြီးတော့အရက်နဲ့ရရရောက်သွားပုံကိုဒီဘာသာခြားပုံကိုနဲ့လည်းအများကြီးတွေ့အဲ့ဒါပြိနိဗ္ဗာန်ဒီပြုခန္ဒီမှာမြတ်စွာဘုရားကထပ်ပြီးတော့မိန့်ထားတယ်ဘယ်နေရာမှမတွေ့ဘူးဒီသီလသမာဓိပညာဒီသုံးခုစလုံးကို integrate လုပ်ပြီးတော့နော်ဟိုညီတူညီမျှအသုံးပြုပြီးတော့ဒုက္ခကို manage လုပ်တာဘယ်တော့မှမရှိဘူးဒီထက်မှပဲရှိတယ်တဲ့အဲ့မဲ့ရှိတယ်ဆိုရင်ဘယ်မှာပဲရှိဒီသီလသမာဓိပညာလို့ခေါ်တယ်ဒီ mechanism ပါသီလသမာဓိပညာလို့ခေါ်တယ်အလယ်လက်လမ်းစဉ်
ဒီသိက္ခာ၃ရပ်ဆိုတဲ့ training ရှိတဲ့နေရာတိုင်းမှာယဟန္တာရှိယဟန္တာရှိတယ်ဒီ making ship ပါရှိနေတဲ့ကဘာကြီးမှာယဟန္တာမစိတ်သုံးဘူးမြတ်စွာဘုရားကနောက်ဆုံးဒီလိုမိတ်မှရမှုသွားတယ်ဒါကြောင့်ကိုဘာပဲလို့လို့ဒီဆွန်လောင်းတာပဲဖြစ်ဖြစ်အဖျောက်တက်တာဖြစ်ပရိစိတ်တာပဲဖြစ်ဖြစ်ဘုရားရှိခိုးတာပဲဖြစ်ဖြစ်ဝယ်ဝစ်စားလောက်တာပဲဖြစ်ဖြစ်ဒါမက်ကင်ရှစ်ပါတော့ဘယ်တဲ့ပါတော့ဆိုဒါလေးစိတ်ကိုဒီပဲ orientate လုပ်ပေးဖို့ဥညွတ်ပေးဖို့ဥညွတ်ပေးဖို့လူတယောက်ကိုကိုင်ကြီးလိုက်တယ်စေုံစေခန်းလိုက်ပို့လိုက်တယ်မဟုတ်နဲ့ပဲဖာလေးညာလေးကိုင်ကြီးပေးလိုက်တယ်ဒါမက်ကင်ရှစ်ပါတဲ့မှာဘယ်တဲ့မှာပါတော့ဒါလေးကိုနှလုံးသွင်းပြီးတော့မကြမကြတွေးပေးဖို့အဲ့တော့အချင်းချုပ်မယ်ဆိုရင်ရှောက်ရမယ့်လမ်းကဒီတစ်ခုပဲရှိတယ်မက်ကင်ရှစ်ပါဒါပဲရှိတယ်ကြံတဲ့ဟာတွေပါပဲပြုတ်ပြုတ်ဒီထဲမှာအကုန်ပါတယ်ဒီထဲမှာအကုန်ပါတယ်ဒီအပိဓမ္မပိဋကလည်းပဲဒီမက်ကင်ရှစ်ပါထဲမှာပါတာဝိနည်းပိဋကလည်းဒီထဲမှာပါတာဝိနည်းပိဋကကတတ်ရအဲ့အဖြစ်ဒီသီလတိက္ခာထဲမှာပါဝိနည်းပိဋကတခုလုံးအဘိဓမ္မာပိဋကပါသင်ပေးတုံဆိုတော့ဒီပြဿနာကိုကြည့်တဲ့နေရာမှာငါငါဆိုပြီးတော့ငါပဲရှိတယ်အဲ့လိုမကြည့်မိစေဖို့ပြဿနာဖြစ်လာစဉ်ဒီပြဿနာကဘာဖြစ်တာတုံဒါကလောဘလားဒါဒေါသလားဒါကဘာဘယ်လိုအီမိုရှင်ပုံစံမျိုးတော့အဲ့ဒီဟာကိုတဘောရီယာအနေနဲ့မြင်ဖို့တဘာဝတရားအနေနဲ့မြင်ဖို့နော်ငါအနေနဲ့မမြင်ဖို့အဲ့ဒီလိုမြင်အောင်အဘိဓမ္မာကသင်ပေးတယ်အဘိဓမ္မာသင်ပေးတယ်ဒီနေရာမှာပြောမယ်ဆိုအဘိဓမ္မာကအနတ္တမြင်အောင်ဒါရိုက်သင်ပေးတယ်အဘိဓမ္မာထဲမှာလူပုဂ္ဂိုလ်နာမမပါဘူးဘသူဘယ်ဝအဲ့ဒါမျိုးမပါဘူးအဲ့လိုဖြစ်မဲ့အစားအဘိဓမ္မာကအကုန်လုံးကိုဒီ analyze လုပ်လိုက်တယ်ဘုန်းဘုန်းတို့ဗုဒ္ဓတရားတော်သင်ပေးတဲ့ဟာကanalysis and synthesis analysis ကကိုဟာကိုလူဆိုပြီးတော့ဒီလိုတခုတည်းမြင်ထားတာလေဒီလိုတစ်ခုတည်းမြင်ထားတဲ့အပေါင်းတစ်ခုအနေနဲ့မြင်ထားတယ်။ငါဆိုပြီးတော့မြင်ထားတယ်။ဒါကဒေါက်တာဓမ္မသာမီဆိုပြီးတစ်ခုတည်းမြင်ထားတယ်။ One entity အဲ့လိုမြင်ထားတာကိုမြတ်စွာဘုရားက analyze လုပ်ပြတယ်။ခန္ဓာ၅ပါးအနေနဲ့ analyze လုပ်ပြတယ်။အာရဏ၁၂ပါးအနေနဲ့ analyze လုပ်ပြတယ်။ဓာတ်၁၈ပါးအနေနဲ့ analyze လုပ်ပြတယ်။သစ္စာ၄ပါးအနေနဲ့ analyze လုပ်ပြတယ်။အဲ့လိုလုတ်ပြန်ခါဆိုတော့ဒေါက်တာသမားအမီဆိုတော့သူကစာရွက်ပုံမှာပဲရှိတယ်တကယ်မရှိဘူးဒေါက်တာသမားသမီးကိုနာမည်ပြောင်းပြီးတော့ဒေါက်တာသမားသာရာခေါ်နေသူကရတာပဲတကယ်လို့ဒေါက်တာသမားသမီးကတကယ်တဘာဝတရားအစစ်ဆိုရင်သူကပြောင်းလို့မရဘူးလေအခုကပြောင်းလို့ရတယ်ဟုတ်တယ်ပြောင်းလို့ရအဲ့လို analysis အသေးစိတ်ခွဲလိုက်တာအသေးစိတ်ခွဲခါကြတော့ကားကိုတခါတည်းလာပြီးခွဲလိုက်တာခွဲခါကြတော့ကားဆိုမရှိတော့တာခါထိုင်ရတာခါ steering တာခါ engine အဲ့ဒါအကောင်လုံးဖြုတ်လိုက်တဲ့ခါကြတော့ကားဆိုတဲ့ concept ကကိုက impose လုပ်ထားတဲ့ဟာပဲမရှိတော့ဟုတ်တယ်မရှိတော့အဲ့လို analyze လုပ်လိုက်အဲ့ဒီ analyze လုပ်တဲ့ဟာကိုပြန်ပြီးတော့ synthesize လုပ်ပြန်ပြီးတော့အချင်းချုပ်တာအချင်းချုပ်တာဒါကဒီ analyze လုပ်ထားတဲ့ခန္ဓာ၅ပါးဟာအကုန်လုံးကသူအမြဲတမ်းပြောင်းလဲနေတယ်အနေစားပယ်ဟာမှသူကလုံးလုံးကျဉ်းနှံ့စရာလို့မရှိဘူးဒုက္ခပယ်ဟာမှငါဆိုပြီးတော့ဟို unit ဖြစ်တာငါဆိုပြီးတော့တကယ်ဟိုဆိုနိုင်လောက်အောင်ထူးထူးခြားခြားဖြစ်တာမရှိဘူးအနတ္တအ
ဲ့ဒါပြန်ပြီးတော့ synthesize လုပ်တယ် analyze လုပ်တယ် synthesize လုပ်တယ်နော်ဒါဝိပါကခေါ်တယ်ပါဠိလိုဝိပါကဒါကြတော့ဥဒေတာခေါ်တယ်အခုဒီခြင်းစင်ကိုမက်ကန်ရှိပါနေနဲ့ဟောလိုက်ပြီအဲ့ဒါကိုပြန်အကျဉ်းချုပ်လိုက်တော့ပါရတော့ဆိုတော့တိလရဲ့တမာတိပညာနဲ့ရတယ်အဲ့တိလနဲ့တမာတိပညာကိုပြန်ပြီးတော့ကျဉ်းချုပ်တဲ့ခါကျတော့ပါရတော့ဆိုတော့သူတို့ဘာခေါ်ဆိုမက်ကဆိုလို့ခေါ်လိုက်တယ်ဒုက္ခကိုချုပ်ငိမ့်အောင်ပို့ဆောင်ပေးတယ်လမ်းလမ်းသူကလမ်းမြတ်စွာဘုရားတရားတော်ကလမ်းပဲ။ဘာနဲ့တူဆိုတော့လမ်းနဲ့တူတယ်တဲ့။ဒီစัจ जा ဓမ္မစัจ जा ဆိုတော့ဒီစัจ जा ဘာနဲ့တူတော့သူကဘိန်းနဲ့တူတာ၊ကာဘိန်းနဲ့တူတာ၊လဲဘိန်းနဲ့တူတာ၊လင်းဘိန်းနဲ့တူတာ။ဒီနေ့ပြောမယ်ဆိုရင်သူက transport ပေါ့။တဲ့ကိုပို့ဆောင်ရေး။မက်ခါဆိုတော့တဲ့ကိုပို့ဆောင်ပေး။ပဲနေတဲ့ပို့ဆောင်ပေးတာစိတ်ညစ်နေရနေပြီးစိတ်မညစ်တဲ့နေရာကိုရောက်အောင်ဒီစัจ जा ပို့ဆောင်ပေးတယ်မက်ကန်ရှိပါဆိုစัจ जा ပို့ဆောင်ပေးတယ် Facebook ကြည့်ရင်လည်းစိတ်ညစ်တာနေပြီးစိတ်မညစ်အောင်ဒီစัจ जा ပို့ပေးတယ်မက်ကန်ရှိပါဆိုစัจ जा ဒါကြောင့်နေစဉ်ဘဝမှာမက်ကန်ရှိပါဆိုတဲ့စัจ जाကိုစီကိုငါလက်ခံထားပြီးတခါလားယခုဘုရားမှာတင်စိတ်ချမ်းသာမှုကိုချမ်းသာမှုရရှိနိုင်ကြပါစေသာသာ